ลูรีแม่แม่มีโดหลองตุ๊ดแตบเปียงเลยบุตรปายลูมเลยအချက်၃ချက်ကိုကျွန်တော်မျှဝေပြောမှာဖြစ်ပါတယ်အားလုံးမင်္ဂလာပါကျွန်တော်ဖြုတ်ပါမှာကုမ္ပဏီနဲ့ working professional ရဲ့ productivity နဲ့ profit ကိုလို့တော့အကူအညီပေးနေတဲ့ marketing trainer ကိုဆောတဲ့တယောက်ဖြစ်ပါတယ်လူတွေမမတ်မိတော့လောက်အောင်တိုးတက်ပြောင်းလဲဖို့အတွက်ဆိုရင်အချက်၃ချက်လိုပါတယ်နံပါတ်၁ချက်ကတော့ personal development ကိုခေါ်ပါတယ်ကိုယ့်ရဲ့အခြေအုံဘယ်လိုစီမံခန့်ခွဲရမလဲကိုယ့်ရဲ့ energy ကိုဘယ်လိုစီမံခန့်ခွဲရမလဲပြီးလို့ရှိရင်လူတွေနဲ့ပေါင်းတင်ဆက်ဆံမှုဘယ်လိုလုပ်ရအောင်လဲဒီအရာတွေကျွန်တော်တို့တိဖို့လိုပါတယ်အဲ့တော့ကိုယ့်ရဲ့ emotion ကိုစီမံခန့်ခွဲဖို့အတွက်ကိုယ့်ကိုယ်ပိုနားလဲဖို့အတွက်ဒါတွေဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့က personality နဲ့ပတ်သက်တဲ့အပိုင်းတွေလေ့လာဖို့လိုတယ်။ပြီးတော့လို့ရှိရင် communication ဘိုင်းနေ psychology ဘိုင်းနေ time management energy management တော့လေ့လာဖို့လိုပါတယ်။ဒီလိုမျိုး personal development ပြီးမှလာကျွန်တော်တို့ရဲ့ professional development ကိုခေါ်တဲ့ကိုယ့်ရဲ့တက်ဆိုင်ရာ level နဲ့ပတ်သက်တဲ့ကျွမ်းကျင်မှုလေ့လာဖို့လိုပါတယ်။ဘာလို့ဆိုကျွန်တော်တို့ဆိုလို့ရှိရင် marketing နဲ့ပတ်သက်လို့ psychology နဲ့ပတ်သက်လို့ကျွန်တော်လေ့လာပြတယ်။ဒါတွေဒုတိယ professional development ကိုခေါ်ပါတယ်။တကယ်လို့ကိုက personal development ကောင်မလုပ်နိုင်ဘူးဆိုရင် professional development မှာလည်းကောင်းကောင်းလုပ်နိုင်မှာမဟုတ်ပါဘူး။ဘာကြောင့်မလို့လဲဒီကိုဒီစိတ်သက်ကြနေတဲ့အချိန်တွေများမယ်။ကိုယ့်အချိန်ကိုအကောင်းဆုံးစီမံခန့်ခွဲမှုမပြုလုပ်နိုင်ဘူး။ကိုယ့်ရဲ့ energy level အကောင်းဆုံးစီမံခန့်ခွဲမှုမပြုလုပ်နိုင်ဘူး။ကျွန်တော် communicate လုပ်တဲ့နေရာမှာအကောင်းဆုံးမပြုလုပ်နိုင်တဲ့အတွက်ကြောင့်မလို့ professional အပိုင်းမှာလည်းကျွန်တော်ပေါ့တက်ရောက်မှုအများကြီးရှိနေပါတယ်။ဒါကြောင့်မလို့ကျွန်တော်ပထမဆုံးအနေနဲ့ personal development လုပ်ရပါတယ်။ပြီးသွားရင် professional development လုပ်ရပါတယ်။ပြီးသွားတဲ့အချိန်ကျမှကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်လို့ business plan လုပ်တာ marketing plan လုပ်တာကိုယ့်ရဲ့ business development ကိုလုပ်တင်ပါတယ်တကယ်လို့မိတ်ဆွေကလူတွေမမတ်မိတော့လောက်တိုးတက်ပြောင်းလဲခြင်းနေဆိုရင် personal professional business ဒီ development တုံးမှုစလုံးစတင်ပါလို့ကျွန်တော်ပြောချင်ပါတယ်တစ်ဆင့်ကြီးစတင်ပါလို့ပြောချင်ပါတယ်အဲ့တော့ဒီ video လေးကိုကြည့်နေရဲ့မိတ်ဆွေနေနဲ့ရော personal development နေစပြီးလုပ်ဖြစ်နေပြီနော် comment မှာလုပ်ဖြစ်တယ်လုပ်ခဲ့ဘူးတယ်ဆိုရင် comment မှာ yes လို့ရေးပေးခဲ့ပါဒါမှမဟုတ်ခုစားလို့ဖို့စဉ်းစားနေပြီဆိုလို့ရှိရင် go လို့ရေးပေးခဲ့ပါနောက်ပြီးတော့ဒီ video လေးကမိတ်ဆွေတွေစုံတရားကြိုးရှိသိခဲ့မှာဆိုတော့တခြားမိတ်ဆွေတွေကိုလည်းပြန်လည်မျှဝေပေးပါအောင်ဆုံးနေကြည့်ပြီးအကြောင်းကျေးဇူးတင်ပါတယ်မင်္ဂလာရှိတော့နေ့လေးဖြစ်ပါစေ